အားလုံးပါမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ဒါအခုလက်ရှိမှာတော့ Manchester United ရဲ့ Superstar Cristiano Ronaldo ပေါ့လေ။ Cristiano Ronaldo ကဒါလက်ရှိအနေထားအရဟိုတနေ့က Nation League ပွဲမှာဒီကိုဒါလော့ရဲ့ဂိုးကိုသူတကူဖန်တီးပေးတယ်။အဲ့ပွဲမှာနှာခေါင်းသွေးတွေထွက်သွားပြီးတော့ဒါသူပွဲပြီးတဲ့အထိခြေစွမ်းပြပြီးတော့အကောင်းဆုံးတော့သူဒါ 100% အပြည့်ကစားသွားတယ်ပေါ့လေ။ဒါ Ronaldo နဲ့ပတ်သက်လို့တော်တော်များများက Ronaldo ကြသွားပြီး Ronaldo အခြေအနေဒါ Ronaldo ပြန်လာဖို့ခက်ပြီး Ronaldo တွင်းကိုတွေဒါပေမဲ့ကျွန်တော်ပြောချင်တာ38နှစ်လေဗျာဒီခါလေးကြတော့လေလူကြီးကမေ့နေတယ်အသက်ကိုဟိုတခြားကစားသမားတွေနဲ့ကျွန်တော်နှိုင်းမရှင်ပါဘူးဒါအခုခေတ်ကအရင်ခေတ်တည်းနဲ့လည်းမတူဘူးအဆဆက်အရာရာကဒီကုထုံးတွေအရာရောလေ့ကျင့်တဲ့ system တွေနောက်ဒီတဘာဝနဲ့လိုက်ရောညီတွေ့အောင်နေထိုင်ဖို့အတွက်ရောဘလုံးသမားတယောက်အချိန်တော်ကြာကစားဖို့အတွက်ဆိုတဲ့ system တွေအားလုံးကြောင့်အရင်တုန်းကလုံးခဲ့တဲ့ဆယ်စုနှစ်အစ်စ်နဲ့ဆယ်လောက်ကကစားမားတွေနဲ့ရှင်လို့မရဘူး။ဒါပေမဲ့တေးကြတာတော့မက်စီ၊ရိုနယ်ဒိုတို့မက်စီတို့လိုကစားမားတွေဟာသူတို့ဒီခေတ်ဒီခါရဲ့အကောင်းဆုံးဘောလုံးမအဖြစ်ဆက်ရှိနေသလိုသူတို့ကိုယ်တိုင်ကသူတို့ရဲ့ body ကိုအမြဲခဲလို့တယ်။ဆိုတော့ရိုနယ်ဒိုကိုတော်တော်များများ blame ကြသူမက်စီကို blame ကြတဲ့သူတွေအားလုံးရှိကြတယ်။ဒါကြတော့နားမလဲဘူး။နောက်ဆုံးချိန်ဒီရောက်နေစီအခုချိန်ဒီကိုအပြိုင်ဆိုင်ဖြစ်နေတာပို့ထားပါတော့လေ။ဒါပေမဲ့အခုကျွန်တော်ပြောချင်တာကခရစ်ယာန်ရိုနယ်ဒိုခရစ်ယာန်ရိုနယ်ဒိုကလက်ရှိမှာဒီပေါ်တူဂီနဲ့ Nation League နောက်ဆုံးပွဲသူတို့ Spain နဲ့ကန်ရဖို့ရှိတာပေါ့လေအိုက်ပွဲပြီးလို့ရှိရင်သူတို့ Semi Final နဲ့တက်မဲ့အခွင့်အရေးရမှာပေါ့လေဒါပေမဲ့ပြောချင်တာက Manchester United က Cristiano Ronaldo ကိုဒါ Manchester City နဲ့ပွဲမှာပွဲထွက်ခွင့်3တင်လာဒါမေးချင်တဲ့အဓိက question ပေါ့လေ Ronaldo က Man City နဲ့ပွဲမှာပါနိုင်မဲ့ chance ပေါ့လေဒါ Anthony Martial ပါဖို့မသေးကြဘူး Marcus Rashford injury ဖြစ်နေတယ်ဒါပေမဲ့ Rashford က England ပွဲကိုပဲလွှဲချော်ပြီးဒါ Man City ပွဲလည်းပါကောင်းပါနိုင်တယ်ဒါပေမဲ့ question ကEric Ten Hag ကခရစ်စတီယာနိုရိုနယ်ဒိုကိုပွဲထွက်ခွင့်ကစားမအဖြစ်သုံးတင်လာအခုသူပွဲထွက်ကစားခွင့်ရတာကယူရိုပါလိပွဲမှာသူပွဲထွက်ခွင့်ရတယ်တကူသွင်းနိုင်ခဲ့တယ်ဒါဟိုတနေ့ကပေါ်တူဂီနဲ့ပွဲမှာဆိုတော့ဒီနေ့ရာသီမှာသူပွဲထွက်ကစားခွင့်ရတာနှစ်ပွဲပဲရှိသေးတယ်ဒါမိနစ်90ပေါ့လေကစားခွင့်ရတာဆိုတော့ Nation League ပွဲမှာတပွဲထက်ကစားရင်သူ့ရဲ့ Under Bell မှာဒါမိနစ်90အဖြစ်သုံးပွဲကစားရမယ်ဆိုတော့ရိုနယ်ဒိုလိုကစားမမျိုးပဲဖြစ်ဖြစ်ဘယ်ကစားမဖြစ်ဖြစ်ဘလောက်ခြေစွမ်းကောင်းကောင်းခြေစွမ်းထက်ထက်ကစားခွင့်မရရင်တော့ဒါဒီခြေကအနည်းငယ်တော့သူပုံမှန် fitness ရဖို့ပုံမှန် level ရဖို့သူလိုအပ်မှာပဲဆိုတော့ sharp ဖြစ်ဖို့ပြောတာလေအဲ့ချိန်မှာရိုနယ်ဒိုကဒါ under pressure ဖြစ်နေတဲ့အချိန်မှာရိုနယ်ဒိုအနေနဲ့ဒါ Manchester United အသင်းကလိုအပ်နေတယ်ရိုနယ်ဒိုကိုအရန်လိုအပ်တယ်ရိုနယ်ဒိုကလည်း United ကိုလိုအပ်တယ်အထူးသဖြင့် World Cup နှစ်မှာဥပမာဒီ Fernando Santos ကပြောတယ်ဗျာအဲဒီ Eric Ten Hag ကိုသူကတော့ request လုပ်တာဗောလေအဲပြောထားတဲ့စကားတစ်ခုရှိအဲ့ဒါဘာလဲဆိုတော့သူကစားမရိုနယ်ဒိုကိုဖြစ်နိုင်ရင်အပြည့်အဝသုံးဖို့ဘာလို့ဆိုတော့ရိုနယ်ဒိုကကစားခွင့်မရဆိုရင်တကယ်တော့ World Cup လာတဲ့အခါမှာ तू fit မဖြစ်တာ ready မဖြစ်တာဒါပွဲရှမဖြစ်တဲ့ပုံစံတွေကို तू စိုးရင်တယ်စိုးရင်အတွက်ကြောင့် तू ကတော့ request လုပ်ထားတယ်ဆိုတော့ Cristiano Ronaldo ကို Manchester City နဲ့ပွဲမှာသုံးတင်လာ Manchester City ပွဲမှာ okay Eric Ten Hag plan ကတိုက်စစ်မှုမပါဘဲသုံးတာတော့တံပြန်တိုက်စစ်သုံးမယ်ဆိုရင်ဒီထားရိုနယ်ဒိုမသုံးရင်တော့မဒီပွဲကြီးတွေမဟုတ်ရင်တော့မတာမန်ပွဲတွေမှာရောရိုနယ်ဒိုကိုဥဆောင်ပြီး3တင်လာတကယ်တော့ကျွန်တော်အမြင်တော့3တင်တယ်ဒါရိုနယ်ဒိုကိုအခု first try ကစားမတွေနဲ့ဒါဖန်တီးမှုတွေလုပ်ရင် तू လည်း goal ရမှာပဲလေ goal သွင်းသေးကြတယ် goal ရှိမှာတော့ तू ကကောင်းကောင်းအသုံးချနိုင်တယ် Marcus Rashford လို့ face ရှိချင်မှရှိမယ် Anthony Martial လို့ face ရှိချင်မှရှိမယ်ဒါပေမဲ့အရင်တုန်းကလို့အသက်အရွယ်ဆိုရင်တော့လေတမျိုးပေါ့လေအခု38နှစ်ရှိတဲ့ကစားမတစ်ယောက်ကိုအဲမိနစ်ဂိုက်60လောက်ပြေးခိုင်းတာတော့ဂိုက်40လောက်ပြေးခိုင်းလို့ဘယ်ရမလဲဒါချက်ပေါ့လေဒါပေမဲ့ Ronaldo Manchester City နဲ့ပွဲမှာ question က Ronaldo Manchester City နဲ့ပွဲမှာ United ပြည့်တက်တင်နဲ့ပွဲထွက်တက်လာဒါမှမဟုတ် City နဲ့ပွဲကတော့သူတို့ကအရန်ကြီး tough game ဖြစ်လာနိုင်တယ်ဒါ United ရဲ့ game plan ကလည်းဒါ counter attack နဲ့ပဲကစားရမှာဆိုအဲ့ပွဲကသူတို့ဆုမဖြစ်ရင်တော့မှနောက်လာမဲ့ပွဲတွေမှာရောသူ့ကိုသုံးသင့်ပြီလား Ronaldo ကို Eric Ten Hag အနေနဲ့ဒါအရန်ထားတာတဲ့ပွဲထွက်ကစားမှာဖြစ်ပေးသင့်ပြီလားဒါပြည့်တက်တယ်ဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကွန်မန့်မှာဝင်ရမှာချက်ပေးကြပါအလုံးကျေးဇူးတင်ပါတယ်ရေတော်ဘုံအောင်ရမြည်